ဒီဟာလူတွေကိုနှောက်ယှက်နိုင်ကြလားဆိုတော့လည်းပတ်သက်လို့နော်ဘုန်းကြီးတို့ခင်ဥပ္ပမနဲ့ဒီပါလေဘုန်းကြီးကဏီမာတရားအတ္တဆိုင်အခါကဆိုတော့ဤတို့ဘက်ကဒီအကြောင်းအရာလေးပြောတော့ဘုန်းကြီးကလည်းမှတ်ထားတယ်ခင်ဥပ္ပမရှိအင်္ဂလိပ်လက်ထက်လောက်ကတိတ်တီကတိတ်ပေါ်တော့တိတ်ကပေါ်တော့တခါတယောက်ကလည်းသူကတစ်သားကြောင့်ဈဉ္ညာကြောင့်ကောင်းကောင်းဆောက်ပြီးတော့လှူထားတယ်ဒါနဲ့တင်သားကြောင့်ကိုဘုန်းကြီးတွေပင့်ပင့်ပြီးတော့ဒေါနေယဟန်နေပေါ့တရားဘာဝနာတကယ်လက်တွေ့ကျင့်တဲ့ဒေါနေယဟန်နေကိုပင့်ပြီးတော့သတင်းသုံးစေတယ်ပြည်စီလေးပဲကောင်းကောင်းမွန်မွန်ထောက်ပတ်မှတယ်ဒါပြင်အဲ့ဒီယဟန်တော်တွေကအဲ့ဒီမှာနေပြီးမကြခင်ပြန်တော်မူသွားတယ်နောက်တစ်ပတ်လည်းမကြခင်ပြန်တော်မူတယ်နောက်တစ်ပတ်အဲ့လိုနဲ့3-4ပတ်ဖြစ်သွားတယ်3-4ပတ်ဖြစ်သွားတဲ့အခါကျတော့နောက်ပိုင်းသူကစရောကြီးတစ်ပတ်ကိုသူကပင့်မြန်တဲ့တကားကပင့်လိုက်တဲ့အချိန်ကကျတော့စရောကြီးကကြောင်းကိုလာအကက်ခတ်ကြည့်တယ်ကက်ခတ်ကြည့်လိုက်တော့ဘာအပြစ်ရှိတယ်လဲဆိုတာကိုလိုက်ပြီးအကက်ခတ်ကြည့်လိုက်တော့ကဲကဲတကားမင်းတို့ကြောင့်ငန်းနေမယ်ဒါပြင်းနဲ့မင်းတို့အဲ့ဒီကုရီကိုမင်းတို့နေရာရွှတ်ပေးအဲ့ဒီတိတ်ပင်ကြီးအောက်မှာမထားနဲ့ဟိုဘက်လွတ်တဲ့လာဟာပြင်းတစ်ခုဒီနေရာမှာရွှတ်ပေးဆိုပြီးတော့ဇော်ကြီးကပြောတယ်ပြောလိုက်တော့အဲ့ဒီကုရီကိုရွှတ်ပေးလိုက်တယ်ဘုန်းကြီးတို့နိုင်ငံတကာကြီးတွေသိတဲ့အတိုင်းပဲအိန္ဒာတွေကဘာလုပ်တယ်ကျွင်းမယ်ကျင်းနေမှာအိန္ဒာတွေမစွန့်ချလိုက်ပြီးတော့ဥစ္စာအဖုံးလည်းမရှိဘာလည်းမရှိအနဲ့တွေကထွက်နေတယ်။တိပင်းအောက်မှာဆိုတော့အဲ့ဒီတိပင်းမှာယုတ်ကစိုးကရှိနေ။ပြီးတော့ဒီအနဲ့ကသူအပေါ်တက်တက်ရိုက်တော့သူကဒါကဒေါသဖြစ်နေတာလည်းတကြောင်။နောက်တစ်ခုကသူတို့လည်းအခံပွဲလေးပါလိမ့်ရှိတယ်။ပိဋိဒတ်တွေလာပြီဆိုရင်ဒီအနဲ့ကဒုက္ခပင်းနေတော့သူကအရှက်ရ။ဒါနဲ့အဲ့ဒီယုတ်ကစိုးကဒီယဟန်တွေကိုသူကဒုက္ခပင်းတယ်တတ်ထားမယ်။ဒီတော့အဲ့ဒီကုရင်ကိုရွှေ့ပြီးတော့ဇော်ရီကအဲ့ဒီမှာသွားပြီးသတင်းသုံးတယ်သတင်းသုံးလိုက်တဲ့အခါကျဇော်ရီလည်းရောက်လာပြီးကုရင်ကလည်းဒီမှာမရှိတော့ဘူးဆိုတော့ညမှာရုပ်စိုးကဆင်းလာပြီးတော့ဇော်ရီလှမ်းလျှောက်တယ်အရှင်ဘုရားအရှင်ဘုရားဒီမှာပဲဆက်ပြီးသတင်းသုံးတော်မူပါတပည့်တော်တို့လည်းစွမ်းအားရှိသလောက်ဆောင်းလျှောက်ပေးပါမယ်ပထမဘုန်းကြီးတွေကတော့တပည့်တော်ပဲတတ်ပလိုက်တာဘာဖြစ်လို့လဲဒီမစင်တွင်းကြီးကဒီအောက်မှာရောက်နေဒီကျင်းအောက်မှာရောက်နေတဲ့အတွက်တပည့်တော်တို့လည်းအနတ်ဒီအနတ်ကိုအမြဲတမ်းခံနေရတော့ဒုက္ခရောက်တယ်အဲ့ဒီလေလာငယ်နဲ့တပည့်တော်အမတန်အဆက်ရတယ်။ဒါကြောင့်တပည့်တော်ပထမယဟန်ကြီးကိုတတ်တတ်ပြတာ။ခုအရှင်ပြကတော့ကုရီကိုတခြားရွှေ့လိုက်တဲ့အတွက်တပည့်တော်ဝမ်းသာပါတယ်။ဒါကြောင့်ဒီမှာပဲဆက်ပြီးသတင်းသုံးတော်မူပါဆိုပြီးပြောတယ်နော်။ဒါကြောင့်နတ်တီဟာစောင့်ရှောက်တယ်လို့ဒုက္ခလည်းပေးတတ်တယ်။နောက်တစ်ခုမဟာဝါပါဠိတော်မှာဘုရားရှင်ကလည်းနတ်တီကိုကောင်းမှုကုသိုလ်ပြုပြီးတော့အမြတ်တမ်းဝေဖို့တိုက်တွန်းထားပါတယ်။တိုက်တွန်းထားတဲ့အခါကျတော့နတ်တီကိုအမြတ်တမ်းဝေပြီးမေတ္တာပို့ဖို့နတ်တွေကိုမိမိကမေတ္တာနဲ့ချစ်မြတ်လို့တဲ့စိတ်ချရှိခဲ့ရင်နတ်တွေကလည်းမိမိကိုတဖန်ပြန်ပြီးဒေဝတာနုကံပိတောပောသောသရရမတိပန္တိတောနတ်တွေကစောင့်ရှောက်မှုခံရတဲ့ပုဂ္ဂိုလ်အခါခံသိကောင်းတဲ့အာယုန်တွေနဲ့တွေ့တတ်တယ်။အဲဒီကောင်းတဲ့အာယုန်တွေနဲ့တွေ့တတ်တယ်ဆိုတာနဲ့ပတ်သက်လို့ဘုန်းကြီးထုံးလေးတစ်ခုနည်းနည်းထပ်ပြောမယ်နော်။ရှင်သန္ဓမထေရနေထွက်သွားတာနာနောက်တစ်ခုထပ်ပြောလိုက်အောင်အလုံးကြဘူးကြပါရဲ့ဝေဒနာမိကြီးတောထွက်တဲ့အချိန်ကကြတော့မတိတူဝိနဲ့ဇာလီကနာစင်ဆိုတဲ့သားတော်သမီးတော်လေးတွေလည်းပန်သွားကြတယ်။ဝေဒနာနဲ့မိကြီးကတရားပဲအထုတ်တယ်။ဇာလီကနာစင်တို့လည်းငရွယ်သူလေးတွေဖြစ်တယ်။ပြီးတော့အเจ้าမှာပဲကြိုင်းခဲ့တယ်မတိတူဝိကတတိရှာဖွေကြွေးရတယ်။ယောက်ျားကကြွေးရတော့လားမိမကဘာဖြစ်လို့လှူရှာဖွေကြွေးရလဲဒီလိုမထင်နဲ့နော်။ဘုန်းကြီးသူစိတ်ထားပဲသူရဲ့ဘုန်းကြီးတို့ဒီဘုရားရှင်ကိုဖခင်အဖြစ်အတိမှပြုနိုင်ခဲ့ရဲ့။ရတော်ရရာကိုလည်းဘုန်းကြီးတို့မိခင်အဖြစ်အတိမှတ်ပြုဖို့သိကောင်းတယ်သူရဲ့စိတ်ငြိမ်စိတ်ဓာတ်တွေကဘလောက်အဆင့်မြင့်လဲဆိုတော့လည်းပတ်တယ်နော်ဘုန်းကြီးနည်းနည်းလေးနမူနာပြောမယ်သူပြိဋ္ဌိဘံစံမဲ့နေမှာဘုရားရှင်ကသူကလျှောက်ထားတယ်အရှင်ဘုရားအရှင်ဘုရားရဲ့မြောက်သားတော်အလွတ်ငါအရှင်ဘုရားတပ်ပညုတ္တဉာဏ်ရရှိအတွက်ဝိုင်းဝန်းပြီးဗာမီဖြစ်ပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့တပည့်တော်စူတောင်းပန်ထားခဲ့တဲ့ဘုရားအစပေါင်းဒီဂရေ2သိန်းကျော်တဲ့ဒီဂရေကခုနက10ဟောတယ်ဆိုတာတော့ဘုန်းကြီးဟိုတလောကပြောခဲ့ပြီးပါရဲ့အဲဒီတော့အရှင်ဘုရားရဲ့ပါရမီအလုံးကအရှင်ဘုရားတပ်ပညာနဲ့ဉာဏ်ရရှိအတွက်တပည့်တော်ရဲ့မျက်လုံးအစုံကိုထုတ်ပြီးလှူခဲ့ရတဲ့ဘဝတွေလည်းများစွာပဲရှိပါတယ်အရှင်ဘုရားရဲ့တပ်ပညာနဲ့ဉာဏ်ရရှိအတွက်အရှင်ဘုရားရဲ့ပါရမီအလုံးကပဲတပည့်တော်ရဲ့အသက်ကိုစွန့်လွတ်လှူဒန်းခဲ့ရတဲ့ဘဝတွေလည်းများစွာပဲရှိပါတယ်မရင်မတွက်နိုင်ဘူးအရှင်ဘုရားရဲ့ပါရမီအလုတ်မှာပဲတပည့်တော်အမတန်ချစ်လွန်းလှတဲ့တန်ငယ်တမိငယ်ဒီကိုဆွံ့လွှတ်လှူဒန်းခဲ့ရတဲ့ဘဝတွေလည်း
မြတ်စွာဘုရားရှိပါတယ်မယိမတွက်နဲ့အောင်များခဲ့တယ်အရှင်ဘုရားရောင်ဒီပါရမီအလွတ်ငါပဲအရှင်ဘုရားတပည့်ညွတ်တဲ့ညာရရှိအတွက်ရည်ရွယ်ပြီးတော့အရှင်ဘုရားကတပည့်တော်ကိုတခြားတခြားပုဂ္ဂိုလ်တွေကိုသားမြဖြစ်တဲ့လှူဒါန်းလိုက်လို့တပည့်တော်စိတ်ထက်ကအလုံးမပါဘဲနဲ့သူကသူ့ဘာရဲ့သားမြဖြစ်ခဲ့ရတဲ့ဘဝတွေဟာလေမယိမတွက်နဲ့အောင်များပါတယ်ဒါသူကသူ့ခန္ဓာကိုသူဆွတ်လို့ဆိုတာသ
အဲ့ဒီကမှာဘုရားရှင်ကဗာမင်းရှိတယ်ရတော်ရနင်းနဲ့ပြိဋိနိဗ္ဗာန်စံအောင်သွားတော့မှာဖြစ်တယ်ပြိဋိနိဗ္ဗာန်စံအောင်သွားတော့မဲ့နင်းနဲ့ငါတို့တူးနဲ့တူးခွင့်လွတ်တဲ့တုံးလိုက်တဲ့စကားကြီးပြောနေလို့ပဲဘာထူတော့မှာလဲနောက်ကတွေ့ဖို့မှာမရှိတော့ဘူးခွင့်လွတ်တဲ့စကားကနောက်ကတွေ့ဖို့ရှိနေသေးတယ်တွေ့တဲ့အခါမှာတရားတော်တရားညာညို့မဖြစ်စေချင်ဘူးအာဃာတမဖြစ်ချင်ဘူးဒီလိုဥ
Para, tengah ini jauh jauh ni. Amara kini madi tambu dolly susah. Amara leh dua, kini di sura leh dua, madi sura gara ku wina dalam membuat dua. Tambu sura gara tambu lah meni mi dagar oyo. Kau dalam mimi ye, mimi ya malika dewi be, no? Dan doa ini sura doa lau deh si cahli deh, terus mah sini jauh no? Ayo, madi dewi ga. Wenangan mimi ni dah ada mirori aduh. Tini mulanya kau lebih syafu ya. Syafu ni aje kamam. Tekadnya doa ga di net do. Tadi jari si dia lana tuan biru bela mati jari dia mati utara apa. Ham dah tu macam tapi mai mana dia ga sangat syafu ni. Nah, terus yang net dah bawa nasi. Terus yang barmi so aja net dia ga ni biru. Tuh dua lana masih dia di jari kau kau lupa syafu biru. Tercakap kau mangtuk biru. Ini lu sengsau deh sengsau ni lo sihbar, no? Tanya ni ni gak gulu lagi sengsau deh. Dia jangan agak kaya ni sura. Macam ni ayam ni deh duduk sengsau la, macam sengsau. Di lu sengsau mumiu lo sih, no? Tapi melu, tapi melu tu ku nenek cap jual aku, no? Punyo kudar sama, alam jambu jare, bapa beri ne, mengudaru, no? Tanya kaya ni aku tengah ini aku punyo ni berapa, no? Kuai jai dala, dua jai dala, tapi, kalau mana, bahagian jai dala, dah kau jai dah kau yau cai pun sih le. Ini mengkudanya bapa beri, macam macam, tak kuda buat le, sudah tu, no? Tak kuda buat mah, jenar dia alangga, punyiru, punya alang ni, ni aku ni ajang baru, punya alang ni labi ajang mabau. Ayo, punya alang juga, perlu kau mula, mak kau mula, no? Yang dua orang agak menyihir ni. Jadi madrasah dua orang agak bawa lalai so. Ima tu mountain yang luar ni, kami jarak pun itu nama lepas hotel ni, tapi mai dia awak senjata sama pun dia di dalam balap cuci mungkin. Sana mungkin belok kuar ya sura pun itu dua orang jam apa di dalam pun itu orang dua orang awam ni lah. Ari suci lab cecen cecen, sunnah mungkin lab cecen cecen. Nada kuga, bayi mau lab cecen cecen. Ima ari mau dekuk lau sajar. Mau dekuk lau sajar akan jaro. Aje ngam apa ya langgam mesir. Mesir yang kajaro mili lau dadi. Yang dua orang langgam balau tu le. Ari apa ya lau dua dua. Tanda pergi tu boleh cantalai de. Jangan dulu subi salai ko. Salah itu bilam bilam biasa nak bawa lalai sura, biasa nak bawa biasa nak cuma jual lah, ha? Tuhan sabi bilam bilam mesti bu, ke? Tuh mak dua cantare, mau dua orang sih, eh, so bila di mau dua orang dua bila biasa nak bawa biasa nak surang lagi, tu bila kongtep bilam bar. Telam bilam biasa nak bawa lalai, biasa langgan cecen jangan lah, ha? Tung dia cantar yang bongko, biasa nggak bodoh biasa yang sulit dia sulit. Tung dolar kipi, biasa nggak bodoh biasa yang tapi dia ni biang-biang ni, no?
ပြန်ရိုက်တဲ့အခါကျွန်တော်တို့ရဲ့အလောင်းမျိုးကောင်းသမီးကစိတ်မကောင်းဖြစ်သွားတယ်စိတ်မကောင်းဖြစ်တာတော့သူ့အမေအိမ်ကနောက်တလမ်းမှရှိတယ်တပည့်နဲ့ဒီဈာတဲ့ကနေဖြန်းလန်းလေးကသွားရင်နင်းနေပဲအမေကိုခမညာပြေးပြီးကြီးလိုက်တော့ထောပတ်ပဲရှိတယ်တပည့်ဘာမှမရှိတော့အဲ့ထောပတ်တင်သူယူလာပြီးတော့ပြည့်စုံကဘုရားဖျားရှင်ကိုရတော်မူပါအောင်လို့ပြောပြီးတော့ထောပတ်တင်သွားယူတယ်ယူပြီးတော့ပြည့်စုံကဘ
ကိုယ့်ရဲ့စေတနာစွမ်းအားကြောင့်ခုလိုအယောင်တောက်လာအဲ့ဒီခါမှာသူကထိုင်ပြီးတော့ဝင်ချက်ပြစ်စကဘုရားဖြစ်ရှင်ကိုဝင်ချက်ပြီးတော့သူကဆူတောင်းတယ်သူခန္ဓာကိုယ်ကမိမထုံးပဲနဲ့နော်ခေါင်းဆောင်တိုက်ခန်းမိမထုံးပဲနဲ့ဒီထောက်ဘက်ကထွက်တဲ့အယောင်လင်းခဲ့တော့အယောင်လင်းနေလင်းနေဖို့သူကဆူတောင်းလိုက်တာပြီးတော့နောက်ထပ်သူကအစ်ကလေးတောင်းလိုက်တယ်ဒီမသူတော်နဲ့နောက်တော့ဘယ်တော့မှမတွေ
ဟိုတော့ကတော့သူကတွေ့ကျင်လို့ဘာမြင်ဖြစ်ခဲ့တယ်လို့ပဲခုဒီဘုရားမှာသူမတွေ့ကျင်ဘူးဆိုပြစ်လာတယ်ကဲဘုရားအလောင်းကလည်းအဲ့ဒီသူစူတောင်းတာကြားလိုက်တော့ဘာလို့လဲသူယူထားတဲ့မုံကိုပြန်ယူလာပြန်ယူလာမြင်ပြီးစိတ်ကဘုရားဘုရားရှင်တပည့်ဆက်ကိုထဲ့တယ်ထဲ့မိတဲ့အခါကျတော့သူကဘာစူတောင်းလဲဒီအမျိုးသမီးကယူဇနာတရားဝေးတဲ့နေရာမှာရှိခြင်းရှိပါစေ တို့ရဲ့ချင်းအလုံးချင်းအဖြစ်ခေါ်ဆောင်နိုင်တဲ့စွမ်းအားရှိရပါစေဆိုပြီးသူကဒီဆုတောင်းတာ။ကံဒီဆုတောင်းနှစ်ခုနော်။ကံကအလူကံပုဂ္ဂိုလ်ကတော့ပစ္စေကဗုဒ္ဓဘုရားရှင်တူနေပြီ။လူကံဝတ္ထုရှိနေပြီနော်။ဒီတော့တယောက်ကဘုရားအလုံးကိုတယောက်ကအလုံးမရှိတဲ့စိတ်ဓာတ်နဲ့မတွေ့ကျင်တဲ့စိတ်ဓာတ်နဲ့ကံကိုထူထောင်တယ်။တယောက်ကတွေ့ကျင်တဲ့စိတ်ဓာတ်နဲ့ကံကိုထူထောင်တယ်။အဲ့
ရသောတရားအလောင်းကပါပါပရိဖြစ်လာတယ်။ခုနဆောင်တိုင်ခံမိမထုံးမင်းနဲ့လင်းတယ်။မင်းကုသကလည်းမင်းသားဖြစ်လာပြီဆိုကြပါစို့နော်။အလောင်းကြမှုတွေဘာတွေရှိလဲကြောက်ပေါမှန်နေနော်။အယုတ်ကလည်းဆိုးပါပြီကြောက်ပေါမှန်နေပြီဘာဖြစ်လို့လဲ။ကာမဂုဏ်တို့ပြည့်စင်အခြေခံမှာဒေါသနဲ့တက်တယ်၊ချံရံပြီးတော့ကံကိုထောင်ခဲ့တဲ့အတွက်သူကအယုတ်အမတန်ဆိုးသွားတယ်။ဒါနဲ့လားဆိုတော့မကတိဘူး။ဘာဘာဝရီကဒီဘုရားအလောင်းကိုမေကုသကိုအလုံးမရှိတဲ့စိတ်ဓာတ်နဲ့ကံကိုထောင်ခဲ့မေကုသကဘာဘာဝရီကိုအလုံးရှိတဲ့စိတ်ဓာတ်နဲ့ကံကိုထောင်ခဲ့ထောင်လိုက်တော့ဘာဖြစ်လဲဘာဘာဝရီကဒီမေကုသနည်းနည်းမှမကြည့်ဘူးဘယ်နဲ့တော့မကောင်းဘူးတကကြီးဟမ်မကြည့်ခြင်းနဲ့စိတ်ဓာတ်နဲ့ကံကိုထောင်ဟိုဘက်ကကြည့်ခြင်းနဲ့စိတ်ဓာတ်နဲ့ကံထောင်တော့ဘုရားလုံးမေကုသဘာဘာဝရီအကြောင်းပြုပြီးတော့ဆင်းရဲဒုက္ခတွေမရောက်ဘူးလားရပါတယ်မနဲ့ကြိုးစားရတဲ့ဒုက္ခများဟုတ်တယ်မဟုတ်လားဒါကြောင့်သူကကံထူထောင်တဲ့အချိန်ကမှဒီစိတ်ထားလေးတွေကိုလိုက်ပြီးအဝိဇ္ဇတနာဥပါဒံရဲ့အခြေအနေကိုလိုက်ပြီးကံရဲ့အကျိုးပေးမှုတွေဟာကွဲပြားသွားပါတယ်နော်ခုရှင်သန္တမထေရကိုပြန်ပြောကြရအောင်ဒီတော့ရှင်သန္တမထေရကအချိန်တန်တော့နော်သန္တာဘောင်ကိုရောက်ပြီးရှင်ဟန်ပြုတယ်ပြုပြီးတော့သူကတရားလည်းကြက်ကြက်နက်နက်တော့အမထုတ်ဘူးအဲ့ဒီလိုဘုရားအလောင်းဘုရားရှင်နဲ့ရင်းနှီးမှုဂုံကိုယူပြီးတော့သူကနည်းနည်းနှုတ်ချအားချတယ်ဒီလိုပဲသံဃာတွေဆက်ဆံနေတော့သံဃာတွေကလည်းသူ့ကိုတော်တော်လေးဖယ်ရှားထားတယ်တို့တော့ဘုရားရှင်ကပြိဏိဗံစံတော်မူမဲ့နေ့ကြတော့ဆန္ဒဟာအရတ္တဖို့တည်နိုင်တယ်ဘယ်ပုံဘယ်မှာငါဆုံးမရင်အရတ္တဖို့တည်မလဲဆိုတာကိုလှမ်းကြည့်လိုက်တော့ပြိမရံဘိမရတော့မယ်ပြိမရံဆိုတာကဘာလဲမြတ်သောဒဏ်ထားခြင်းပဲနော်မြတ်သောဒဏ်ထားခြင်းဆိုတာကဘယ်လိုထားလိုက်လဲဆိုတော့အဲ့ဒီညမှာမှပြိဏိဗံစံမဲ့ညမှာမှရှင်အနန္ဒာကိုဘုရားရှင်ကမှတ်ခဲ့တာဆန္ဒမထေရကိုပြင်မရံပေးလိုက်ပြီးတော့ဆိုပြီးမှတော့ပြင်မရံကိုတပည့်တော်ဘယ်လိုပေးရမလဲဆိုတော့ဆန္ဒကပြောခြင်းမထေရကပြောခြင်းတော့ပြောပါစေတန်ဃာတော်ကဆန္ဒမထေရကိုဘာမှပြန်မပြောရဆိုပြီးအဲ့အမိန့်ထားလိုက်တယ်အဲ့ဒီအမိန့်ကိုထားလိုက်တော့တန်ဃာနာတင်ပွဲရောက်ပြီးဆိုကြဆိုတန်ဃာနာတင်ပွဲပြီးတဲ့အခါရှင်မဂ္ဂဗမထေရကဘုရားရှင်မှာတန်းခဲ့တဲ့စကားတွေကိုရှင်အနန္ဒာကိုမေးလိုက်တော့အဲ့ဒီစကားတစ်ခုရှင်အနန္ဒမထေရကရှင်မဂ္ဂတ္တမထေရကိုတင်ပြလျှောက်ထားပါတယ်လျှောက်ထားလိုက်တဲ့အချိန်ခါမှာရှင်သန္ရှင်အနန္ဒကိုပဲရှင်မဂ္ဂတ္တမထေရကတောင်းပေးလိုက်တယ်ကဲဒီလိုဆိုရင်တော့သင်္ကိုယ်တိုင်းမသွားပြီးပြင်မာန်ပေးလိုက်ပြီးတော့ဆိုအမိန့်ချလိုက်တယ်ဒါနဲ့အဲ့ဒီအချိန်ခါမှာရှင်သန္တမထေရကကောသံဘီပြီးမှရှိပါတယ်သင်္ကန္နာတင်တဲ့ဒီရာဇီယောကနည်းနည်းအောက်ကြပုံရတယ်ကောသံဘီပြီးကနည်းနည်းအထက်ကြပုံရတယ်
အဲ့ဒီဂေါသမီးဘီဂေါသိတာယုံကြောင်းတိုက်မှာရှင်သန္ဓမထေကရှိနေတယ်ရှင်နေတော့ရှင်သန္ဓမထေကိုတော့သူနည်းနည်းလေးရင်းနှီးတဲ့သဘောရှိပါတယ်ရှိတော့ရှင်သန္ဓမထေကရှင်သန္ဓမထေကြွလာပြီဆိုတော့လာရောက်နှုတ်ဆက်ပြီးတော့ကဲသင်ကိုပြမရန်ပေးဖို့လာတယ်ပြမရန်ဆိုတော့ဘယ်လိုလဲဆိုတော့သူရှင်သန္ဓမထေကရှင်းပြတယ်နော်သန္ဓမထေကတန်ဃာတော်ကိုပြောချင်တာပြောပါစေသန္ဃာတော်ကသန္ဓမထေကိုမြည်သည့်စ
not about and sing up with what's have your Huyano Mabio, Bamabio. Huyano Dambola, Huliano Bamabio. The Jano Bay Hunt and Dada, Blue Mamabio, do not say Chigai Dora. Erika Manjada. Manjada do Balo de Lay. Barnaby be idi, but not Miada, Migra won't talk, Migra won't chant that for Bobber. Migra won't chant that young day, Jinkanjaro. The other good to get a bitter animal, I told it. I don't like to. A day Naga Bizoba is at the Beda, Olariga Dukuma Hina Benida, Dura Naniga Kora. Did the said Demiola Javi, Dinida, Dikanangaba, go to Nisa Duka, Shunai Nisa Duka, another legendary low down be Dimido, Shunai, Shunai, they made the Mephoni, Messian Pinna. Messian Pinido, Poyo Shedunga, the Gariga, Dogala Mopu, a Bokli to cook powder at him, Mito Shida, Dow, Blanco Bokli at Lair. Any dango credit for you, Vido, Matilde Jango do a let Matilde and Singa Vido, Mina Leotard, the Vido, Pabum Pabum, the Vito, a cacade, Timjat. Pabum Pabum, Banina, Avi, Diabo, and Ajidian Joko, Bomia Atomas, we met on Niva Yanem Lesra. Mina Leotaro, do a noja, a jam pinned it. No. Dugo, a day Naga Bizo Bazar, the set of Mudo Champion, Dinida, Dikanangabago. And this is how you are not allowed to be able to do it. Do you want to do it? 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 Nisa dan doka. Again, the body of the Nisa, she be the Nisa dear money. Nisa dear money. Do you want to do it? Do you want to do it? ဟုတ်တယ်တော့မဉ္ဇဉ်ဖုန်ဉ္ဇဉ်မက်ဆေ့ဖုန်ဆေ့တွေကလည်းဖြစ်ပြီးပြင်းနေတယ်အနိစ္စတရားတွေပဲအနိစ္စတရားတွေဖြစ်နေတဲ့အတွက်ဒါလည်းဒုက္ခပဲအဲ့ဒါကြောင့်သူကမဉ္ဇဉ်ဖုန်ဉ္ဇဉ်ရတဲ့ပုဂ္ဂိုလ်ကြီးအရှင်ပြတော်မဉ္ဇဉ်ဖုန်ဉ္ဇဉ်ရတဲ့ဆိုရင်အရှင်ပြတော်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကြီးပေါ့သူကဒီလိုပြောတတ်တယ်ဘာဖြစ်လို့လဲအန
အဲဒီလိုအခက်အခဲဖြစ်နေတော့ဘာလုပ်ကလေးအဲဆီယန္နနာမထေရကတော့ဖျားရှင်နဲ့ချီးမွမ်းထားတဲ့ပုဂ္ဂိုလ်ဖြစ်တယ်တရားတော်ကြီးနဲ့ကြွန့်ကျင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ငါဆီယန္နနာမထေရှိကိုတော့ပြန်သွားမှတော်တော်မယ်ဆိုပြီးသူကအဲ့ခေါ်သိတယ်ရောကျောင်းကောင်းတော်မီးကိုသိတယ်အောင်ကျောင်းကိုပြန်သွားတယ်ပြန်သွားလိုက်တဲ့အချိန်ခါကျတော့မှဆီယန္နနာမထေရကနားလေတော့ ကိစ္စနာကုဋ္ဌသုတ်တံဆိုတဲ့သုတ်တံတစ်ခုဏိဒနဝေကတန်ယုံပါဠိတော်မှာလမ်းရှိပါတယ်အဲ့ဒီသုတ်တံကိုဟောပြတယ်နော်အဲ့ဒီတော့အဲ့ဒီမှာဘုန်းကြီးပြောခြင်းတဲ့အချက်ကသူကဘာပြဿနာဖြစ်နေလဲဆိုတော့ပရိစ္ဆာသမုပ္ပါဒ်ကိုလုံးလုံးမရှိဘူးမရှိတော့သူကဒီအတိတ်ကပြစ္ဆုတ်ပဲအင်းသက်တာပိဋကစတဲ့တစ္ဆတ်တမျိုးသောအချင်းအမြစ်တည်နေတဲ့ဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအန
ကံကြီးကဘယ်လိုသွားအကျိုးပေးမလဲအလုံးကအနတ္တဖြစ်နေတယ်အနိစ္စဒုက္ခအနတ္တဖြစ်ဒီကံကြီးကဘယ်လိုသွားအကျိုးပေးမလဲအဲ့ဒါသူနားမလည်နိုင်ဘူးနားမလည်နိုင်တော့အဲ့အနိစ္စဒုက္ခအနတ္တလက္ခဏာရေ၃ဌာန်းချင်းပြီးဝိပဿနာရှုလိုက်တဲ့အခါဝိပဿနာဉာဏ်ကြီးကတော်တော်လေးအရှင်ကောင်းလာပြီဆိုဒီအတွက်ကဝင်လာပြီအလုံးကအနတ္တဖြစ်နေပြီဒီအနတ္တဒီထောင်တဲ့အနတ္တတရားတွေကဒီထောင်တဲ့ကံကြီ
ပရိစ္ဆေသမုပ္ပါဒ်ပါပဲเนาะဘုရားရှင်ကအတုံးတမိပရိစ္ဆေသမုပ္ပါဒ်ပါပဲเนาะပရိစ္ဆေသမုပ္ပါဒ်ကိုအနုလောမဒေသနာနိအဖြစ်လဲဟောပြတယ်ပတိလောမဒေသနာနိအဖြစ်လဲဟောပြပါတယ်ဝိဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံဝိညာဉ်ကြောင့်နာယုတ်ဖြစ်ပုံနာယုတ်ကြောင့်သွားလာတဲ့နာဖြစ်ပုံစသည်ဖြင့်အစဉ်တိုင်းဟောပြတယ်အဆုံးထိเนาะ
ပြီးတော့မှအဝိဇ္ဇာချုပ်ရင်တင်္ခါရချုပ်ပုံစတဲ့ဒီလိုချုပ်ရင်းတဲ့အစဉ်ကိုလည်းဟောပြတယ်ဒီလိုဒီနေရာလေးမှာဘုန်းကြီးအာလုံးဘုဒ္ဓတံဖြစ်အောင်နည်းနည်းဒီပရိစ္ဆေသမုပ္ပါဒ်ယူဆလေးတစ်ခုပြောချင်ပါတယ်နော်ဘလောကဘုန်းကြီးရှင်းပြခဲ့ပြီဒီစောက်ထဲမှာလည်းပါပါတယ်ပရိစ္ဆေသမုပ္ပါဒ်ကိုဘုရားကနွယ်ခွေတဲ့ယောက်ျားကိုစံထားပြီးတော့ဘယ်နှင်းဟောလဲလေးနှင်းအဝိ
ဟောတယ်နော်ပြောင်းပြန်ထားအောင်ဟောတယ်နောက်တစ်ခုဘုန်းကြီးဟောတော့ကအရှင်းပြခဲ့တယ်နိရောဓသစ္စာအဝိဇ္ဇာယဒွေဝအတ္တိတဝိရာကနိရောဓသင်္ခါရနိရောဓစသည်ဖြင့်ချုပ်စင်ကိုလည်းဟောတယ်ဟောတယ်ဆိုတော့အဲ့ဒီဟောကြားချက်ကိုလည်းပတိလောမပရိသတ်သမုပ္ပါဒလို့ပဲသူတို့သုံးတယ်ဒါပေမဲ့လို့အင်္ဂလိပ်ဘာသာပြန်ကြတော့ ဘုန်းကြီးလည်းတွေ့တယ်နားလည်းအောင်ပြောပြတော့သူတို့ဘာသာပြန်နာကတော့တမျိုးပြန်ထားတယ်ခုနကတချို့ယောဂီတွေကဒီပရိစ္ဆာသမုပ္ပါဒ်ကိုရှုလိုက်တဲ့အခါမှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ်သင်္ခါရကြောင့်ဝိညာဉ်ဖြစ်ပေါ်အစဉ်တိုင်းပြောလိုက်ရင်ရှုတတ်တယ်ရှုလို့လည်းရတယ်ဘာဖြစ်တချို့ယောဂီကြတော့အဲ့ဒီလိုပရိစ္ဆာသမုပ္ပါဒ်ကိုရှုလိုက်တဲ့အခါမှာသူတို့ကဇရာမရဏကနေစရှုရင်
ရောက်ရနှံပြီးအဝိဇ္ဇာတိရှုလို့ရတယ်အဲ့ဒီလိုရှုတဲ့ရှုကြီးကိုတော့ပရိလောမခေါ်ပြနေတယ်ဒီပရိလောမကိုတော့သူတို့ကရီဗတ်အော်ဒါဆိုပြီးသူကဒီလိုသုံးတယ်ဟိုဘက်ကဝိဇ္ဇာတိနာဥပဒံသင်္ခါရကံဒီကိုအကျဉ်းချံမရှိကုန်စင်အောင်ခြုံငင်းခြင်းကြောင့်အကျိုးတွေခြုံငင်းကုန်အစဉ်ကိုခေါ်တဲ့ပရိလောမကိုတော့သူတို့ကဆက်ဆဲရှင်းအော်ဒါဆိုပြီးသူကဒီလိုပြောင်းပြီးတော့သုံးထားတယ်တော့ဟော ပရိလောမခြင်းမတူဘူးเนาะဒီတော့ဒီပရိလောမရှုခွက်ကနှစ်မျိုးရှိတယ်ရှုတော့ခုနကဝိဇ္ဇာရဏဥပါဒံသင်္ခါရကံဤအကျဉ်းချံမရှိကုန်စင်အောင်ခြုံငင်းတဲ့အတွက်အကျိုးတွေချုပ်တယ်ဆိုတော့အဲ့မှာနားလည်မှုလေးတွေတချို့လွဲနေတယ်ဝိဇ္ဇာဏီတော့ဒါသင်္ခါရဏီတော့ဘုန်းကြီးပြောပြီးပြီအဝိဇ္ဇာတခုနဲ့ကြောင့်သင်္ခါရဖြစ်တာဟုတ်လားမဟုတ်ဘူးเนาะဝိဇ္ဇာကလည်းသူကအုပ်စုလိုက်စိတ်စိတ်တည်
ဝိညာဉ်တခုတည်းမဖြစ်ဘူးရှင်ဘက်စိတ်စရိတ္တိနဲ့အမြဲတမ်းတွဲဖြစ်တယ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်နာယုတ်ကြောင့်သလဲရဏဖြစ်တယ်အာရဏ၆ဆုံးဖြစ်တယ်သလဲရဏကြောင့်ဖတ်တာဖြစ်တယ်ဖတ်တာတခုတည်းဘရောမမဖြစ်ဘူးရှင်ဘက်စိတ်စရိတ္တိနဲ့အမြဲတမ်းတွဲဖြစ်တယ်ဖတ်တာကြောင့်ဝေဒနာဖြစ်တယ်ဟုတ်ပါလားဝေဒနာတခုတည်းဘရောမမဖြစ်ဘူးဒီဝေဒနာကလည်းသူကရှ
ဖန်တန်တခုတည်းကနေပြီးတော့ဝေဒနာတခုတည်းကနေပြီးတော့တဏှာကိုဖြစ်စေတယ်ဒီလိုယူဆနေတယ်အဲ့လိုယူဆပြီးတော့ပရိစ္ဆာသမုပ္ပါမှာဗေနိယကိုပြတ်အောင်ဖြတ်ရမလားဒီဝေဒနာကိုသာဖြတ်ဝေဒနာကိုပြတ်သွားရင်တဏှာမဖြစ်ဘူးဝေဒနာကနေတဏှာမကုစေနဲ့သူကဒီလိုအဲ့လိုသင်လိုက်တဲ့ခါကျတော့ဘာဖြစ်လဲယောဂီကအံကျိတ်ပြီးချတော့တာပဲနားတယ်ဖြတ်လိုက်တဲ့ခါကျတော့ဒီနာရကပြောက်ပါပြောက်တဲ
ဝိညာဉ်ချုပ်တဲ့ပုဂ္ဂိုလ်ကိုအသိစိတ်ရှိပါသလားလို့မေးကြည့်ပါမေးကြည့်တော့အသိစိတ်ကတော့ရှိနေတယ်ဘုန်းကြီးတို့စာမကအဘိဓမ္မာမှာပြောလဲဝေဒနာသည်သဗ္ဗစိတ်တသာဒါရဏစိတ္တိတ်စိတ်အလုံးနဲ့အမြဲတမ်းရှိနေတယ်အသိစိတ်တော့ရှိတဲ့ဝေဒနာမရှိဘူးဆိုတာစာပေမှာရှိသလားမရှိဘူးဒါပဲเนาะဒါတရားအဘိဓမ္မာကိုကြံ့ကြံ့လာနားမလည်ပဲနဲ့တရားအထုတ်ခိုင်းရင်တော့လမ်းတွေကတော်တော်များများ
Wurinama, Duka Wurina, Domo Ubaka Wurina, Domo Dominana Wurina, Domo Dominana Wurina, the Kugu women. Any Dominana, Dominana, Duka Ubaka Sura, Wurinani Jana, do a Wurinama Madi. Not only the Kujama, eh? Wurina look to a thin. You wouldn't have children. No, Babylon, she has you, wouldn't I need that? And I need all the hard. He holds in it, but there is no Piaka to a Gondong boy, with a good after life, but a Gondong Dranum Biodar, a Gondong Chokar. Chokar, no, Babylon did a Saint Abbey Hodre, Mayno,
အနုလောမပရိစ္ဆာသမုပ္ပါဒုံကအစဉ်တိုင်းဟောခဲ့တဲ့အတွက်ဒီဒေသနာစဉ်ကိုမပြည့်စည်စေခြင်းတဲ့အတွက်ဖျားရှင်ကဒီလိုအစဉ်တိုင်းဟောတာပဲအဲဒီတော့ဆိုလိုတာကသလောကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲအရဟတမေအရဟတဖို့စိုက်ပြီးစိုက်လိုက်လို့ရှိရင်အရဟတမေကကိလေသာဟူသောမြတ်အဝိဇ္ဇာဒနာဥပါဒဏ်တွေကိုအကျဉ်းချံမရှိကိုယ်စင်အောင်ပယ်သလိုက်တယ်ဝိဇ္ဇာဒနာဥပါဒဏ်တွေကအကျဉ
ပရိနိဗ္ဗာန်မစံမီသုတိအတွင်းအရဟတမေရတဲ့အချိန်ကနဲ့သုတိအတွင်းမှာဖြစ်စေနိုင်တဲ့စွမ်းအားရှိတဲ့ပိုတိအကျိုးကိုပေးနေတဲ့ကံလေးတွေရှိတယ်နော်။ဥပမာပြချင်းဆိုရင်45ပါးပေါ့နော်။45ပါးဆက်ပြီးတရားဟောနိုင်ဖို့အတွက်ထောက်ပံ့နေတဲ့ကံရှိတယ်။အဲဒီကံကြောင့်ဖြစ်တဲ့ခန္ဓာ၅ပါးကတော့အရှိနေပါသေးတယ်။ဒါကြောင့်သူကသဥပါဒိတ္တနိဗ္ဗာန်ကိုခေါ်တာပါ။ခန္ဓာ၅ပါးကျွမ်း
ဒီဘဝမှာမဖြစ်နေပါဘူးမရခဲ့ဘူးဒါပေမဲ့ဒီဘဝမှာဒီဓကမတန်လေးသင်္ခလိထံနဲ့ယက်အနည်းငယ်အတွင်းပေါ့နော်စတုံးလေးရဲ့အကြံမှာပဲဝိပဿနာဘာဝနာကမ္မထံကိုစနစ်တကျရှုနိုင်တဲ့အဆင့်သူပြန်ရောက်ပါပါတယ်ပရိစ္ဆာသမုပ္ပါဒ်လည်းသူကောင်းကောင်းရှုနိုင်သွားတယ်နော်ဒါကြောင့်ဒီပရိစ္ဆာသမုပ္ပါဒ်ရှုခွက်ကဘုန်းကြီးတို့သန္တရာခီးမှာအရေးကြီးတယ်လို့သန္တရာခီးပြည့်စုံရေးမှာကပ
ဒီပရိစ္ဆာသမုပ္ပါမေအစလေးမှာမဟာနိဒနသုတ္တမနော်ဘုရားရှင်ကလည်းအတိအကျဟောထားပါတယ်နော်ဣဒံသစအနန္တဓမ္မသအနတ္တဘောဓအပရိဝေဒာဧဝမယံပဇာတန္တာကုလကဇာတာကုလခဏိကဇာတာမုံဇဗပ္ပဇဗုဒ္ဓအဘညာဒုက္ကတိဝိနိပါတံသန္တာရဏတိဝတ္တိဆိုပြီးတော့ဒီလိုဟောထားတယ်နော်ဒီအကြောင်းကြောင့်ဆက်လို့ပရိစ္ဆာသမုပ္ပါသဘောတရားတွေကိုဆရာအပြောနဲ့လွမ်းပြီးပဇာဟပြီးသိအောင်လေကိစ္စပြီးမလားမပြီး
ဒီရောက်ရဲ့သင်္ခါရကံနဲ့နောက်တရောက်ရဲ့သင်္ခါရကံကတူးလားမတူးကြဘူးဟုတ်တယ်မလားဒါကြောင့်ဒီကံနေကိုထူထောင်တဲ့အပိုင်းမှာဘုန်းကြီးတို့ကြိုက်တာကတော့ဝိပဿနာကံကိုပို့ကြိုက်ပါတယ်နော်ဝိပဿနာကံကတော့သေချာတယ်မိမိသောဝိပဿနာကံသာပုံစံမှန်ပါစေနောက်အနာဂတ်မှာကတော့လံကဖြူးနေပါတယ်နော်အတုသဖြင့်တော့ဘုန်းကြီးတို့ ဝိတ္တိမေကအထက်ကရာကတော့နမရူပပရိစ္ဆေဒညာနဲ့ပစ္စယပရိကညာလောက်အထိရရင်ထောင်မှလတ္တသာသောလတ္တပတိထောနိယတ္တဂတိကောသုလသောတ္တပသုလသောတ္တပန္နောနာမဟောတိဆိုပြီးဒီလိုဖွင့်ထားတယ်သာသနာတော်မှာထောက်ရတ္တိယရသွားပြီးတသက်ရတော့ရသွားပြီးနိယတ္တဂတိကကောင်းရသူကတိကြီးနေမြဲသွားပြီးမကောင်းတဲ့ဘုံဘယ်လို့မှမရောက်နိုင်တော့ သုလသောတ္တပန္န
မတ္တဗံအငယ်စားလေးတော့ဖြစ်သွားပြီဆိုပြီးဒီလောက်အထိသူကချီးမွမ်းထားပါတယ်နော်ဒီတော့ဝိပဿနာဉာဏ်တဲ့အစစ်မြင့်တဲ့မဉ္ဇဉ်ဘုံညာရရင်တော့အကောင်းဆုံးပါနော်ဒါကတော့ပိုပြီးကျင့်သေးတယ်မဉ္ဇဉ်ဘုံညာမရတော့မှခုနကဝိပဿနာဉာဏ်လောက်ကိုအစစ်မြင့်မြင့်စံချိန်မီရခဲ့မယ်ဆိုရင်တော့နတ်ပြည်နယ်လောကလည်းရောက်သွားမယ်ပေါ့လေဟိုဘက်က900ဒီဘက်900ဒီနယ်လည်းမတွေ့ကြလေးမှာလှမ်းပြီးတရားရှုလိုက်ရင်တော့ဘယ်လိုဖြစ်သွားမလဲမဲ့ဖွန်ဒီပံကိုလော်လော်လေးနဲ့ရနိုင်တယ်နော်ဒါကြောင့်အဲ့ဒီလိုနီးစနစ်ကောင်းလေးကိုသံဃာတော်မှာခုလိုအချင်းရှိကဲ့ကျင့်ကြံချက်ကိုပေါ်မြတ်အထောက်ကြပါလို့ဘုန်းကြီးတိုက်တွန်းပါတယ်နော်ကဲဒီဘိုင်းနေနဲ့ပတ်သက်ပြီးမေးခြင်းတဲ့ပုဂ္ဂိုလ်တွေလည်းတချို့မေးကြနိုင်ပါတယ်နော်တော်တော်ဒီနေရာမှာဘုန်းကြီးထပ်ပြောချင်တာကတော့ဒီကလပ်အကြောင်းလေးပါပဲဒီကလပ်တစ်ခုကို